ိသပါတော်ပြည်အောင်စုငင်းကြိုင်းနီလာကံ22ရာစုနှစ်ပင်လုံဒုတိယဆွေရီကိုတက်ရောက်လာကြသောအထူးဧည့်သည်တော်များကိုယ်စားလှယ်တော်ကြီးများလေးလာသူများနှင့်ဧည့်သည်တော်များရှင်အားလုံးပဲငင်းကြမှုမင်္ဂလာအပေါင်းနဲ့ခံကြောင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့ဆုမွန်ကောင်းတောင်းရင်နှုတ်ခွန်းဆက်သလိုက်ပါရစေ။ယခုကျမရှိကဒီဆွေဝိခမကြီးမှာတွေ့မြင်နေရတာကတော့ကျမတို့နိုင်ငံရဲ့အရှိအလားလာပဲဖြစ်ပါတယ်။ဒီနေရာမှာကျမတို့ရဲ့ငင်းကြမ်းရေးအိမ်မက်ဒီဆောင်နိုင်မဲ့အခြေခံအုတ်မြစ်တွေအတူရှိနေကြပါတယ်။ဒီနေရာကကြီးမှာပါဝင်တဲ့ယောက်ျားသူအားလုံးအနေနဲ့ပြည်သူပြည်သားများနှစ်ပေါင်းများစွာမျှော်လင့်ခဲ့တဲ့တံပိုးထားခဲ့တဲ့အိမ်မက်တွေလက်တွေ့အမှန်တကယ်ဖြစ်ပေါ်လာအောင်ဖန်တီးဖော်ဆောင်ပေးဖို့တာဝန်ရှိသလိုဖန်တီးဖော်ဆောင်ပေးနိုင်ခဲ့တဲ့ဆိုတဲ့ဂုဏ်ဒရတ်တွေကိုလည်းရယူခွင့်ရှိနေကြပါတယ်။ငြိမ်းချမ်းမှုနဲ့တည်ငြိမ်မှုဟာကျမတို့နိုင်ငံကိုတိုးတက်ခိုင်မာပြီးတရားဝါပြောတဲ့ဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုကြီးကျမတို့အားလုံးခိုးလုံပွဲရာဂုံယူပွဲရာပြည်ထောင်စုကြီးဖြစ်လာစေမှာဖြစ်ပါတယ်။လာမယ့်ရက်တွေအတွင်းမှာအကျိတ်နဲ့ဆွေးနွေးမှုတွေအမြင့်ချင်းဖလှယ်မှုတွေအငင်းခုန်တွေနဲ့ခက်ခက်ခဲခဲဆုံးဖြတ်ချက်တွေကိုတွေးမြင်ကြရတော့မှာဖြစ်ပါတယ်။ဒီညီလာခံကြီးဟာမျှော်လင့်ချက်တွေနဲ့စိုးရင်ပူပါမှုတွေကိုဖော်ထုတ်နိုင်မဲ့ forum တစ်ခုဖြစ်ပါလိမ့်မယ်။အဲ့ဒီလိုအနေအထားကနေမျှော်လင့်ချက်တွေကိုဖြည့်ဆည်းပေးမဲ့စိုးရင်ပူပါမှုတွေကိုဖယ်ရှားပေးမဲ့နီလန်းတွေဖြည့်ရှင်းချက်တွေရှာဖွေတွေးရှိလာမှလည်းဖြစ်ပါတယ်။ကျမတို့နိုင်ငံရဲ့တမိုင်းကြောင်းမှာကြုံတွေ့ခဲ့ရတဲ့စိန်ခေါ်မှုတွေထဲမှာအကြီးမားဆုံးတစ်ခုဖြစ်တဲ့ဒီစိန်ခေါ်မှုကိုပြည်တော်စုစိတ်ဓာတ်ဂုံတိတ်ခါရှိတဲ့အနာဂတ်ကိုရယူပိုင်ဆိုးနိုင်မယ်ဆိုတဲ့ယုံကြည်မှုတွေနဲ့ကျမတို့အားလုံးရင်ဆိုင်ကျော်လှသွားမယ်ဆိုရင်ကျမတို့ရဲ့အောင်မြင်မှုဟာကျမတို့နိုင်ငံရဲ့အောင်မြင်မှုသာမကငြိမ်းချမ်းရေးကိုတောင့်တနေကြတဲ့ခိုင်ရန်ဖြစ်ပွားမှုတွေအတွက်သဟဇာတဖြစ်မှုကိုတန်ဖိုးထားကြတဲ့ရံဘက်ဖြစ်ခြင်းတဲ့မိဖက်ဖြစ်ခြင်းကိုတံပိုးထားတဲ့ပျက်စီးယိုရင်းမှုတွေတဲ့တာယာဝါပြောမှုကိုလိုလားကြတဲ့ကမ္ဘာပြည်သူပြည်သားအားလုံးအတွက်အောင်မြင်မှုတရားဖြစ်လာမှာပါကျမတို့ရဲ့ငြိမ်းချမ်းရေးညီလာခံကြီးဟာအခုဆိုရင်နိုင်ငံအတွက်ပြည်သူအတွက်အရေးကြီးလာတဲ့ဖက်ဒရယ်ဆိုင်ရာအခြေမှုတွေကိုဆွေးနွေးနိုင်တဲ့အဆင့်ကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်နိုင်ငံအနည်းနဲ့အလားအလာမျှော်လင့်ခဲ့ကြတဲ့သမိုင်းတွင်တွင်မဲ့အခါသမယနိုင်ငံရေးဆွေးနွေးမှုသမိုင်းတိတ်ကိုကျမတို့အားလုံးအတူတကွစတင်ဖွင့်ထွက်ချတော်အောင်မှာဖြစ်ပါတယ်ဒီကနေ့ညီလာခံဖွင့်ပွဲခန္ဓာမှာကျမတို့အနေနဲ့ပြည်ထောင်စုတစ်ခွန်းကပြည်သူတွေကိုအသိပေးပြောကြားခြင်းနဲ့အဓိကရည်မှန်းချက်၃ရရှိပါတယ်ပထမဆုံးအချက်ကတော့ကျမတို့ဥတီလျှောက်လှမ်းနေတဲ့ပန်းတိုင်ဖြစ်ပါတယ်ကျမတို့နိုင်ငံကျမတို့သမိုင်းကြောင်းမှာရှိကြလှပြီဖြစ်တဲ့လက်နဲ့ကင်ပြိပက်ကတွင်ရဲ့ဖြည့်ရှင်းချက်ဟာအလုံးသဘောတူလက်ခံနိုင်တဲ့ Federal စနစ်ဖြစ်တယ်ဆိုတာကိုအလုံးနီးပါးကလက်ခံထားကြပြီဖြစ်ပါတယ်။နိုင်ငံရေးပြဿနာတွေရဲ့ဖြည့်ရှင်းချက်ဖြစ်တဲ့ Democracy နဲ့ Federal စနစ်ကိုအခြေခံတဲ့ Democracy Federal ပြည်ထောင်စုဖြစ်ပေါ်လာရေးဟာကျမတို့ရဲ့ပန်းတိုင်ဖြစ်ပါတယ်။ဒီပန်းတိုင်ကိုရောက်လှမ်းနိုင်မှာလားဆိုတာကတော့ဒီကနေ့ကျမတို့အားလုံးရဲ့လက်ဝဲမှာရှိနေပါတယ်။ဒီတာဝန်ဟာကျမတို့အားလုံးရဲ့ပခုံးထဲမှာကြရောက်နေပါပြီ။ဒါကိုရှောင်လွှဲဖို့ဒါကိုရှောင်ဖယ်ဖို့ဒါကိုနောက်တွန့်ဆုတ်ဖို့ဘယ်သူကမှဆန္ဒရှိနိုင်မယ်လို့မထင်ပါဘူး။ငြိမ်းချမ်းရေးအတွက်ကျမတို့ပေးဆပ်ရတဲ့စွမ်းအားတွေယုံကြည်မှုတွေအလေးအမြထားရှိမှုတွေကဒီနိုင်ငံဒီပြည်တော်စုနဲ့ကျမတို့ရဲ့တိုင်းရင်းသားပြည်သူတွေကိုအလင်းရောင်ပေးစွမ်းနိုင်မှာဖြစ်ပါတယ်ဒီအလင်းရောင်မိန်ဖြော့လာမှာလားဒီအလင်းရောင်ပို့ပြီးတောက်ပလာမှာလားဆိုတာကကဘာကြီးမှာမြမရဲ့နေရာကိုပြသလာပါလိမ့်မယ်အခုညီလာကြောင့်အကန့်ကြီးမှာဒီမိုကရေစီဖက်ဒရယ်ပြည်တော်စုပေါ်ထွန်းလာရေးအတွက်အခြေခံအုတ်မြစ်ဖြစ်တဲ့အခြေခံမူတွေကိုဆွေးနွေးညှိနှိုင်းပြီးအတည်ပြုပေးရတော့မှာဖြစ်ပါတယ်။ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုနှစ်ပင်လုံးပထမအစည်းအဝေးရန်နာပြည်နောက်6လအကြာမှာအခြေခံမူတွေထွက်ပေါ်လာအောင်ကြိုးပမ်းဆောင်ရွက်နိုင်ခဲ့ပြီးဖြစ်ပါတယ်။ကျမတို့နိုင်ငံရဲ့သမိုင်းကြောင်းကိုပြန်ပြောင်းပြီးတော့ကြည့်မြင်ကြပါ။20ရာစုနှစ်ပင်လုံးစာချုပ်နဲ့လွတ်လပ်ရေးရရှိပြီးနောက်တဲ့နောက်မှာပြည်တွင်းစစ်မီးလျံတွေတဟုံဟုံတောက်လောင်ခဲ့ပါတယ်။နှစ်ပေါင်း80လောက်ကြာရှည်ခဲ့ပြီဖြစ်တဲ့ပြည်တွင်းစစ်
asodan de ama, jemaru nengai tinjai mu, ejamu, tote mu diru, zidege abade. The set him abe, jemaru tanyan labji duri, music, the set ye the set, lumu si buane, seida anyun, joge yung damaka, jemaru nengai nagakoba, the pejin, piatunzege abade. Sien no mamune, Rebecca Tangjauga, Digene, a change, Malumia Nine Day, Jamado Nanganha, Jande Nangandrine, Lama Guayao, Mene Ato Jovaniada, Alu Tibe, Kipare. Digene Nilagan Gigaro, Jamado Bidure, Kesse, Nolin Jetu, a Lea Nidaza, Trapo Lagabadi. The Lea main Piadia, Trapo Labo. Jemaru Piduri, Nepankunse, Nibia, Niba, Sangera, Chipare. Dudia Chekaro, the Nangalu, the Katakamu, Yase, the Bodu Sajo, Golema Yetu, Ye, Chipare. Akulo, Birazu, Ninja, Yasuni, Bori, Chipola, Nanga, Yasuni, Bori, Pobola, the Nangalu, the Katakamu, Yase, the Bodu, Nisajo. Nationwide ceasefire agreement, NCA. Ga Dagapun Bay Gera Chipare. Didagapun and Nancy get it, and see Hale, Dian Dadu in it, me 90 triple like it, Chipare. The mind to shout, Yanji, a peer at the Bordu Sajo, the TV, Choso Geja be met, a peer at Lungas in Kaimaye, a peer at Bide now, Nangaye Sulim, who Lungas in Pimia Yedu a dread, Amagan Jetwe, Mashigabau. The Amagajan Yako Yashi Zebo, Nauna Pet, Kadiga with Pujame, the Bordu Sajo dea, Shibo Lode, Sode, a Yusane, NCA Sura, Chipo Lagera, Chipare. NCA O Point Swinwing in Nangazinga, Jamado Bowingajin, Mashiya Bime, Asoya, the Yayet, Darwin Dimu, Darwin Yumu, a Piewane, Lekanya Yugi, Ninja Pisima, Bowinade, Poco, a Poesi Dine. ဆွေးနွေးညှိနှိုင်းတိုင်ပင်ပြီးတော့ဒီလမ်းကြောင်းကိုရှောက်လန်းခဲ့ရတာဖြစ်ပါတယ်နိုင်ငံတကာညှိနှိုင်းရေးဖြစ်စဉ်တွေနဲ့ရှင်းကြည့်တဲ့အခါမှာမြန်မာနိုင်ငံရဲ့ NCA ဟာအပြစ်ရလုပ်ငန်းစဉ်ခိုင်မာရေးနိုင်ငံရေးဆွေးနွေးပွဲအမခံချက်ရှိရေးနဲ့လက်ခံနိုင်စရာကောင်းတဲ့အဆင့်တစ်ဆင့်လို့ဆိုနိုင်ပါတယ်ကျမတို့ရဲ့ဦးတည်ချက်ကအပြစ်ရအစင်မာတင်ရပ်ဆိုင်နေဖို့မဟုတ်
pare. Jamaro nangaye, the mind jama, a pious, a single, bongza, a mio mio ne, sanga kejabari. Dabi me, these are both you need yet to have a chain, a jang, yinka, a mio mio ne, yep yet to a gejaradri, alun fibe, chipari. A pia nina muriga, danya, anade ya to kuye, a pian band dan jet with. သက်သာစေရေလုံဆောင်ချက်နဲ့တူညီပါတယ်နိုင်ငံရေးဆွေးနွေးပွဲတွေကအပြင်ပန်းမမြင်နိုင်တဲ့ဒဏ်ရာဒဏ်ချက်တွေရဲ့အဓိကအတွင်းစစ်မြစ်ကိုကုစားနိုင်မှုပဲဖြစ်ပါတယ်။NCA ဟာလမ်းဆုံးမဟုတ်ပါဘူး။NCA ကနေနိုင်ငံရေးဆွေးနွေးပွဲတကားကိုဖွင့်လှစ်လိုက်တာပဲဖြစ်ပါတယ်။ဒီမှာကြုံတော့လမ်းစာဖြစ်တဲ့ NCA ဖြစ်မြောက်ရေးကို ကျောပန်းဆောင်ရွက်ခဲ့ကြတဲ့ပုံကိုယ်တွေအားလုံးကိုကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်။တတိယချက်ကတော့ကျမတို့လက်ခံကျင့်သုံးနေတဲ့ညှိနှိုင်းဆောင်ရွက်ရေးမှုဖြစ်ပါတယ်။ကျမတို့ဟာ2015ခုနှစ်ထွေထွေရွေးကောက်ပွဲကနေလူစုဝရွေးချယ်တင်မြှောက်လိုက်တဲ့အစိုးရဖြစ်ပါတယ်။အမျိုးသားရင်ကြားစစ်ရေးကိုအခြေခံပြီးကျမတို့အနေနဲ့နိုင်ငံတော်ရဲ့ရှေ့ခရီးတစ်လျှောက်ရှောက်လန်းရမှာအားလုံးန
ပြီးတော့ဒီလိုမျိုးနိုင်ငံရေးအရာအကြက်ကင်တာမျိုးကျမတို့လုံးမှာမဟုတ်ပါဘူးအားလုံးနဲ့ပုံပွင့်လင်းလင်းဆွေးနွေးညှိနှိုင်းပြီးအားလုံးလက်ခံနိုင်တဲ့သဘောတူညီချက်တွေရရှိအောင်ကြိုးပမ်းသွားမှာဖြစ်ပါတယ်သဘောထားကွဲလဲမှုတွေမှာဘုံသဘောတူညီချက်တွေထွက်ပေါ်လာအောင်ညှိနှိုင်းဆွေးနွေးကြရမှာယဉ်ကျေးတာဟာပြောညာတာမဟုတ်ပါဘူး ညှိနှိုင်းတာဟာအလျှော့ပေးတာမဟုတ်ပါဘူးယောသားတည်ကြည်မှုနဲ့ယုံကြည်မှုကိုအားလုံးကသတိတရားအသိတရားနဲ့ဆင်ခြင်ကျင့်သုံးကြဖို့လိုအပ်ပါတယ်ဘယ်သူနဲ့မဆိုစေစားညှိနှိုင်းဆွေးနွေးဖို့စိုးရိမ်စရာမလိုအပ်ပါဘူး
ကွဲပြားမှုတွေပေါ်ပြီးကြီးမားလာစေနိုင်တဲ့ပြဿနာတွေကိုအာယုံစိုက်မနေကြပဲကျမတို့အချင်းချင်းပေါင်းစည်းမှုတွေပေါ်ပြီးခိုင်မာလာစေနိုင်တဲ့အဆိုပြုချက်တွေကိုရှာဖွေဖော်ထုတ်ကြမှာဖြစ်ပါတယ်ဆွေးနွေးညှိနှိုင်းမှုတွေဟာနားလည်မှုရင်းနှီးမှုတွေကိုတိုးပွားလာစေပြီးစာနာနားလည်မှုမျှဝေခံစားမှုတွေကိုဖြစ်ပေါ်လာစေနိုင်ပါတယ်အဝေးကနေစကလုံးတွေပြောကြားချက်တွေ ကိုနားထောင်ပြီးနားထောင်အ내ကောက်ပြီးသုံးသပ်နေရတဲ့မျက်နှချင်းဆိုင်တွေးဆုံပြီးဆွေးနွေးညှိနှိုင်းကြတာကတူညီတဲ့သဘောထားတွေကိုဖော်ထုတ်နိုင်စေမှာဖြစ်ပါတယ်အခုလိုဖက်ဒရယ်ဆိုင်ရာအခြေခံမူတွေကိုဖော်ထုတ်နိုင်အောင်ကျမတို့အစိုးရတမတော်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနိုင်ငံရေးပါတီတွေဟာအချိန်ပေးပြီးစိတ်ရှည်လက်ရှည်ညှိနှိုင်းခဲ့ကြရတာဖြစ်ပါတယ် ကမ္ဘာတစ်ဖက်ငင်းကြရေးဆွေးနွေးမှုဖြစ်စဉ်တွေနည်းတူကျမတို့အစိုးရတည့်ရဲ့ပထမတစ်နှစ်ကြာတက်တန်းအတွင်းမှာပဲအနေအမြင့်အတက်အကျများစွာနဲ့တွေ့ကြုံဖြတ်တန်းခဲ့ရပါတယ်ဒီကနေ့ညီလာခံမှာတော့ကျမတို့အားလုံးရဲ့စူးစမ်းအားထုတ်မှုတွေအရထင်လာအရထင်လာခဲ့ပြီလို့ဆိုရမှာဖြစ်ပါတယ်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေ အစုအဖွဲ့အလိုက်တင်ပြချက်တွေကတက်လာတဲ့စာတန်းတွေကိုအခြေခံပြီးအစစ်စစ်ဆွေးနွေးခဲ့ပါတယ်။နောက်ဆုံးUPDJC မှာဆွေးနွေးညှိနှိုင်းပြီးအတည်ပြုခဲ့ရမှာအားလုံးလက်ခံနိုင်တဲ့အခြေခံမူ၄၀တစ်ချက်ရရှိခဲ့ပါတယ်။ရှေ့ကိုဆက်ပြီးခရီးရှည်ကြီးတစ်ခုကိုကျမတို့အားလုံးအတူတကွာလက်ချင်းဆက်ပြီးရှောက်လှမ်းကြအောင်ပါ။စည်းလုံးမှုမျှဝေနားလည်မှု ညီညွတ်မှုနဲ့ပင်လုံစိတ်ဓာတ်ကိုအခြေခံပြီးဒီခရီးရှည်ကြီးမှာကြုံတွေ့လာရမယ့်စင်ခေါ်မှုတွေကိုကျော်လွှမ်းနိုင်ဖို့ကြိုးပမ်းသွားကြမှာဖြစ်ပါတယ်ဆက်လက်ပြီးလဲလက်ရှိ 2019ခုနှစ်ကိုငြိမ်းချမ်းရေးနှစ်အဖြစ်သတ်မှတ်ပြီးနိုင်ငံရေးဆွေးနွေးပွဲတွေဆောင်ရွက်ရမှာ Federal စနစ်ရဲ့အခြေခံအုတ်မြစ်ဖြစ်တဲ့မူတွေထွက်ပေါ်လာအောင်ဦးတည်ကြိုးပမ်းသွားဖို့မျှော်မှန်းထားပါတယ်တချိန်တည်းမှာ NCA လက်မှတ်မထိုးရသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေ NCA ထီအောင်ရောက်ရှိလာအောင်တွဲဆုံဆွေးနွေးရေးတကားကိုဖွင့်ပြီးကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီနေ့အားလုံးကျမတို့ဟာဒီမှာမျှော်လင့်ချက်များရဲဘော်ရဲဘက်စိတ်များနဲ့စုဝေးနိုင်ဖို့ဆောင်ရွက်ပေးကြတဲ့သူများလမ်းကြမ်းကြီးတစ်လျှောက်ကျမတို့နဲ့အတူရှိနေခဲ့ကြတဲ့ပြည်သူပြည်သားများ ကျမတို့အပေါ်မှာကလျာဏမိတ်ဆက်တာနားလည်မှုယုံကြည်မှုများနဲ့တွဲကြုံလာရတဲ့အခက်အခဲတွေကျော်လွှမ်းနိုင်အောင်ဒီစိတ်မမကူညီပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးဥပကာရအထူးပင်တင်ရှိပါကြောင်းအလေးနက်ထားပြောကြားလိုပါတယ်ဒီကျေးဇူးတွေကိုအကောင်းဆုံးတုံ့ပြန်နိုင်မဲ့နီလန်ကတော့စစ်မှန်ပြီးခိုင်မာတဲ့ငြိမ်းချမ်းရေးကိုဆောင်ကျင်းပေးဖို့ပဲဖြစ်ပါတယ် ဒါကိုလည်းကျမတို့အနေနဲ့မဖြစ်ဖြစ်အောင်ကြိုးပမ်းအားထုတ်သွားမှာဖြစ်ကြောင်းပြောကြရင်ညီကုန်းချုပ်လိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်